ကျွန်တော်တို့ဒီပွဲမှာသွားကြည့်မယ်ဆိုရင်ဂျန်ကလာနာကောင်ရှင်ကြည့်ရမယ်ဆိုတော့အမာရလိုင်းတွေပဲပွဲထွက်လာတာပေါ့နော်ကျွန်တော်တို့ဘက်က CA ရဲ့ Fred Twin Brad ဒီဘက်မှာ Dash ကင်မယ်ပေါ့နော်ဒီလိုနောက်ဝဲကန်ပါ냐ကောင်းကုန်မယ် Grow Wide Chat တွေလည်းရှိမယ်ဆိုတော့ Target Objective တွေမှာတော့ Fair ကောနည်းနည်းလေးပို့ပြီးတော့အသာစီးရလောက်တယ်Objective 5မှာတော့ကျွန်တော် setup နဲ့အဲ့လိုမျိုးသူတို့ထုတ်လာခဲ့တဲ့ hero ဒီ target impact တွေအရာတော့ကျွန်တော်တို့ပြန်တော့ကြည့်ရမယ်ပေါ့နော်။ဘယ်နေရာလဲ lagging potential အရင်များတဲ့နေထိုင်လို့ hero မျိုးပြန်ရလာတယ်။ဒီဘက်မှာလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့ level backline control လုပ်လို့ကောင်းတယ်အများကြီးပါလာတော့ရှိတယ်ပေါ့နော်။ Delia Glow short wave တွေပြန်ပေးရတယ်ပဲ။ 3% three skirmish မှာတော့ဘာမှတော့ဖြစ်မလာသေးဘူးဗျ။ပြီးတော့ကျွန်တော်ကောင်းအောင်လေးဘက်ကိုကြိုက်တာနောက်ဆုံး last pick ကမလာဗျ။ဆိုတော့အဲ့ hero ကတော့အဲ့လိုမျိုး counter attack ဘာညာလုပ်လို့ကောင်းတယ်ပေါ့နော်။သူရဲ့ဒါ cursor black ဖြတ်ချိတ်လိုက်တာမျိုးတွေပြီးရင် Lapu ရဲ့ raising slash တွေ land shake ကားတွေနဲ့ဘာတွေနိုင်နိုင်ဆိုင်မယ်ဆိုရင်တော့ဒါထွတ်ရဲ့เนาะကျွန်တော်ကောင်းကောင်းလေးနေနေရတော့အခွင့်လန်းပူတာတယ်ပြီးရင်လဲသူ့ရဲ့ Roger เนาะမေးထားလို့ဘယ်ရမလဲဟုတ်တယ်ဆိုတော့အော်လန်းမှာလဲဒါသူ goal line အနေနဲ့ရှင်ထင်းနေနေတာတခုမှာတော့ဒီဘက်မှာ break ရောက်လာတော့နောက်ကိုတော့တာလေးပဲပြန်ပတ်ပြီးတော့ဒါ tower တန်းနေပဲခရီးဆောင်အောင်မယ်အဆင်ပြေပါတယ် goal line နေအသေးပြောင်းမရှိသေးဘူးခုတိတိရောဂျာတော့မနေရလဲကျွန်တော် service ရခဲ့သေးရဆိုတော့အဲ့ဒါလေးလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်ရမှာဗျအဓိကဒါပေမဲ့တာတော့ objective တွေပြန်ပြီးတော့ကြည့်မယ်ဆိုရင်တော့ဘီနီဒါနောက်မှပြန်ပါလာရဆိုပေမဲ့ grow လိုမျိုး pressure ကောင်းကောင်းပေးလို့ရ hero လည်းပြန်ရှိနေသေးရဆိုတော့ကျွန်တော်နည်းနည်းလေး dash အနေနဲ့အဲ့လိုမျိုး title setup ကောင်းကောင်းပြန်ချရမှာမျိုးရှိနိုင်တယ်ဗျ။ဥပမာ Fred Rain တွေလည်း Barros ကိုကောင်းကောင်းရှင်လို့ရတယ်လို့ Grow One Chest နောက်က Camilla အဲ့လိုမျိုးပြန်လည်းပြန်ပေးလို့ရတဲ့အရာမျိုးတွေလည်းအများကြီးရှိသေးတယ်။ကဲ sorry မှာတော့ first title battle လေးတော့ကျွန်တော်တို့တစ်ချက်ဆက်ကြည့်ရအောင်မယ်ဗျာ။ Fagon Esport dash အနေနဲ့ကတော့၄ယောက်ကြားလောက်တည်းဒီဖြစ်နေတယ်ပဲ KH အနေနဲ့သူ့တော့ backup တော့ပေးထားသေးတယ်။အဲ့မှာ Labu Raider Fighter ပြေးဝင်သွားတယ်ပဲ။တစ်ဖက်မှာ retreat ပောက်ခဲ့နေမှာ dash ရောက်တော့ယူသွားသေးတယ်ဗျာ။ Hero K လည်းမပေးလိုက်ရဘူး။ကောင်းလိုက်တာ dashကျွန်တော်ဘာမှလည်းယိုယိုနေနေရတော့လီလီယာဘုံ short wave တွေပါရတော့ထပ်တော့ပေးတော့ပေးထားပါမယ်လေအခြေအနေမကောင်းတဲ့နောက်မှာတော့နောက်ကိုတော့ပြန်ပတ်သွားပြီ Hiroki နှစ်ကောင်နဲ့ first start တွေတော့ Fagon Esport စတင်ပြီးတော့တိမ့်ပိုက်သွားခဲ့ပြီပဲဖြစ်ပါတယ်ကောင်းကောင်းလေးနေနေရောဒီသူတို့အဲ့လိုမျိုး starter setup ပါညာရေတော့တစ်ဖက်က Barrass to Glory တွေတွဲလုံးတွေတော့အရင်ကတော့မကြော်ဖြတ်နိုင်ဘူးဗျ Crimson Flower Castle Black တွေရှိရဆိုပေမဲ့Roger ကြီးလည်းအရင်ကြီး combination လုပ်လို့မရသေးတဲ့အခြေအနေမျိုးဖြစ်တဲ့အတွက်ကောင်းကောင်းလေးသူတို့အနေနဲ့ Hiroki နှစ်ကောင်ထပ်ပြီးတော့ပေးထားရတယ်ပေါ့ပေးထားတယ်အပြင် network ကလည်းကြည့်မယ်ဆိုရင်တော့ 1.7k ဂိုးလီလောက်ထိဥဆောင်နေတာမျိုးတွေ့ရတယ်ဗောနော Fagon နေနဲ့ဒါကလည်း dash ရဲ့ retreat ကောင်းသွားတယ်လို့ပဲမြင်တယ်ခုနကသူ့အကုန်လုံး wine လုံးနေနေတာတခုမှာတော့ဒါ retreat မမှန်ကန်ကန်တိချပောက်ပြောက်သွားတယ်တတေလေးရလိုက်တယ်ပြီးတော့သူကိုယ်တိုင်လည်းမသေးဘဲနဲ့ပြန်ထွက်လာနိုင်ခဲ့တာဆိုတော့hero king နှစ်ကောင်တော့သူပြန်ဖန်တီးပေးသွားသေးတယ်ဗောနော်ဆိုတော့โอเค Fagon intro လေးကလာတယ်ဆိုတော့သူတို့နောက်ထပ်ဒါ target တွေကဘာတွေများဖြစ်မလဲပေါ့ dash နေနေရတဲ့ဖက်ကဂျန်ကေကိုနည်းနည်းလေးစီးကျင်နေတယ်ပုံပဲဗျထွတ်ထွတ်နဲ့သွားတွေ့ပြီအဓိကတော့ P7 အမလည်းပြန်ပြီးကြည့်နေကြတဲ့ Crimson Flower ပြန်ပေးထားခဲ့ပြီ Barrass သူမှာ Begin Form Additional Wake နဲ့ရှိနေတယ် Additional Wake ပြန်ပေးထားမှာနောက်က damage တော့ P7 Cast Blood နဲ့ dash ချက်ပြီး Remix ကိုအဆုံးသတ်ခဲ့တဲ့နောက်မှာ Hiroki 3 man ထပ်ပြီးပေးထားပါပြီโอเคဆိုတော့ Game 3မှာတော့ Fagon တကယ်အထာမထားတော့ဘူးနော်သူတို့လုံးဝ like ချစရာရှိရတယ်စတိုက်ချတယ်ပြီးရင်လည်းအခု online ကိုပြန်ဆင်းလိုက်နေတာခုမှာ Remix လေးကိုလည်းပြန်កောက်ထိုင်းနေတယ်ဘယ်တစ်ဖက်မှာကမလာဘယ်အချိန်မှသူ active ဖြစ်လာမလဲဆိုတော့ကျွန်တော်စောင့်နေရဗျ last pick ကိုတကယ်ကြိုက်ပါတယ်ဒီကမလာရဲ့ impact တွေလဲပေါ့နော်ဆိုတော့နောက်ပိုင်းအများကြီးတော့မြင်ကျင်ပါသေးတယ်ခုလောဆယ်သူ့ရှိကလောက်ကွက်ပျောက်နေပါတယ် last pick ကတော့ကျွန်တော်အဲ့လိုမျိုး Crimson Flower Castle Blood တွေနဲ့ဒီကမလာရဲ့ battle control တခုကိုလည်းပြန်ပြီးတော့ကြည့်ရအောင်မယ် black bastard နေလည်းရှိတယ် ram in နေရလဲနည်းနည်းလေးအဲ့လိုမျိုး backline control မှာလည်း party fine fine blue duel လုံးတွေလည်းကျွန်တော်အများကြီးတော့တွေးရနိုင်သေးတယ်ပေါ့နော်ဒီ bro ပြန်ပြီးတော့ထိန်းနေတယ်ဆိုပေမဲ့ benedict လိုမျိုး hero ကတော့mobility အရသူ့အနေနဲ့ဘလို့မတော့ light ရှင်လို့ရမှာတော့မဟုတ်ဘူး။လပူ land shake က stand flicker နဲ့ခုံရိုက်တာနော်။လာတော့လာသွားပြီ။ uprising ဝက်မှာထပ်ပါသေးတဲ့နေသားတစ်ခုမှာ Ryan Mick နေနဲ့ရောတမ်းမပြောင်းဝိုင်းနေပဲ။ဒါကတော့ T Brown ရဲ့လောက်ွက်လေးကိုလှက်လှက်ပပတက်တဲ့ရဲ့လေးကျွန်တော်တကွက်မြင်လိုက်ရပါပြီ။ဆိုတော့ဒီဘက်မှာလည်း hero key တကောင်လေးတော့ပြန်ရောက်ဝိုင်းနေပဲ။ကောင်းကောင်းလေးနေနဲ့နောက်ထပ်ကျွန်တော်တို့ရဲ့ target ကတော့ Tartel လေးကိုတော့ပြန်လည်ပြီးတော့ဦးတီလာခိုင်းနေပဲ။ Ryan Mick တေဆုံးနေနေသားတစ်ခုမှာတော့ဒီ Tartel ကိုတို့အပိုင်နိုင်ဆုံးဆိုင်ပြတာလေးကိုကြည့်ရမလား။ဒီဘက်မှာလည်းစေးနေတဲ့သူ base tank ကိုတော့ရောက်နေတယ်။နောက်မှလည်း Death Begin Form နဲ့ရှိနေကြတဲ့အောင်မှာတစ်ဖက်ကလည်းထွတ်ထွတ်နေနဲ့ပြန်ပြီးတော့ pressure လေးတော့သွားပြီးပေးကျင်တဲ့ nader superposition like a boss ပါလာခဲ့တယ်တစ်ဖက်ကလည်းသွားပြီး death ပြန်ထိန်းထားခဲ့ပြန်ထွတ်ထွတ် flower ကြားထဲမှာထွတ်ထွတ်ပြန်ကျတယ်တော့မှ internal gain ပြန်ပေးရတဲ့ damage တွေ add with the way ချင်းမှာ death retribution ပြန်ရတယ်ပြန်ထွတ်ထွတ် wake gain final blow poultry fire ramic 2 man slash ဒီအမဒါပကင်းနဲ့တူပဲဆက်လက်ပြီးတော့အဆုံးသတ်ခဲ့ရတယ်မှာ hero kid 3 man down တာတနဲ့တူပဲပြန်ပြီးတော့ trade ထားပါသေးတယ်အော်အမားတွေတော့လုံးမိတယ်ရေလို့တော့မဟုတ်ဘူး roger ရဲ့ like a boss က tower ready light ွားတော့လေ benny ရဲ့ပြစ်ချက်နေတဲ့သူပဲသူပြန်မောက်သွားတယ်ဒါကနံပါတ်1ချက်ပြီးနောက်ထပ်တစ်ချက်က Uprising One နဲ့ Retreation ပေါ့အောင်မှာပဲ Dash Retreat ကြီးကတော်တော်ကြီးကောင်းမွန်နေတာကိုတွေ့လိုက်ရတယ်ပေါ့နော်ဆိုတော့အဲ့ဒါတစ်ချက်အဲ့ဒီနှစ်ချက်ကြောင့်မို့လို့ပဲဒီ Double Banner မှာ Fagon ကအသာစီးရသွားတယ်လို့မြင်ပါတယ် Double Retreat ရရှိရဆိုပေမဲ့ Double Impact အရင်များတယ် Bisana လို့ကောင်းလည်းပါတယ်ပြီးတော့အဲ့လိုမျိုးနောက်ကနေ Follower Damage ပြီးမဲ့ Backline Control လုတ်တဲ့ကောင်တွေကိုလည်းကျွန်တော်တို့ဒါ Bisana နောက်က Ramic ရဲ့ Benedict အနေနဲ့ Party 5 Final Blue Duel လို့ကတော်တော်လေးတော့ Impact ရသွားတယ်เนาะအဲ့တော့ကြောင့်တော့ကောင်းကောင်းလေးသူရဲ့ဒီ Better Setup ကတာခဲ့တယ်ဆိုပေမဲ့ Objective တွေရော Hero Key တွေရောသူတို့ Downshot ဆိုလို့ပေးထားရတယ်ဗျကဲဆိုတော့အဲ့မှာတော့9မိနစ်မှာနောက်က4000ကြီးကတော့များတယ်
no so fagun esports nene ta ni raw thap pi raw phi bo twat tharou apol lan raw u ti la bian mi ba ma thot thot nene aw lan ma spay le ya da law le raw pye pyan yu pe ni da le twei ya de aw lan ma raw banat da lane ni ba le pyan la kaung ma ramic kd 310 sim pye de 3 versus 1 4 versus 1 so da ba ma final blue na creed raw kaung so shin thai ne ma naw ma roger like a post lane shake ka stand ni o le yaung aw no shaung thwat tha de dash din ne ba la de bya so da ba ma king ace nene raw wine chat le ba le ne raw pyan tai pe ji ma la da ba ma le so back end nene pye 7 le yauk la bi so raw kaung kaung le ba ka set dot lou chin ne bo ma bo da ba mai yau de ya ba de into the gate into the gate chris flower cause of black energy reaction every the wave to make race pian pe ya yin de be tharou lo jing ga hero gate de kaung no pian ya la de bya di cha chaung me kaung kaung le ye objective de khu a tan twa le lo pyo wa me tharou online first tower twa bi push de finality tong ga de da ma pyo wa ne de no way kan pian cha la de omnus position and trophy remix tan pyat twa yin de be hero gate 1 for 1 trade pian bi lo phit la ga ba bi ha yau ti ya so lo kwat cha li de phit ni ya de ma la ai wo dresser de le mo khu na so yin ko ne diwan ne auk ko chi ni lo auk ma mian phit ma la ba no tower ready win cha de cream shi lo so lo sat ma lou bu da phat pian pat de ta de ဘတ်ပတ်ပြီးတော့မှပဲသူတို့တွေထက်ချနေနေတာတခုမှဟီးရိုဂိတကောင်ရလိုက်တယ်ခုလဲဒါအလယ်လမ်းမှာဒီရိုနာဝဲကန်ဘာညာနဲ့ဆိုတော့ dash ရဲ့လောက်ွက်လေးနဲ့ပဲ remix လေးနဲ့တစ်ခေါက်ထပ်တည်ခဲ့ရပြန်ပြီပေါ့နော်အပေါ်လန်တာဝါ second နေဒီပါပေါ့ဝါအလေးလေးတွေ့ရတယ်ဗျ second tower ready တော့ပြန်ပြီးတော့ပေးရတယ်ဗျအဲ့ဒါကြောင့်မို့ဟီးရိုဂိရလို့တန်တဲ့ထင်ရမယ်သူတို့ခုနပြန်ပြီးတော့ပေးရတယ်ပေါ့နော် normal kidish အနေနဲ့ grok သူ backline ကိုပြန်ထိမှုတော့စူးစမ်းနေတယ် chris flower remix လို့မို့ front line only gone to sunlight ကမှာ reverse for the lane shake regan slash နဲ့ t bro ပြန်ပေးရတယ်ဗျ artemis k နေမရှိတော့တဲ့တစ်ဖက်ကကောင်းကောင်းလေး tower ကိုလက်လက်ရဖို့တော့များနေပြီဗျကဲ sora am လည်း dash နေနေဒီ tower ကိုပိုင်းပိုင်းနိုင်နိုင်လေးပဲယူဖို့အတွက်ရှိပေမဲ့အဲ့မဝိုင်းချက်ပါဖြတ်တိုက်ပြီးတေချောင်လို့ internet gate တွေပဲကျဲချထားနေတယ်မနော်မစေး fredrin နေနေတော့နောက်ကိုပဲပြန်ပါဝိုင်းနေပဲမလုံးသိတော့ဘူးဆိုတော့သဘောပေါက်လိုက်ပြီဗျာနော် final blow တွေပါပေးရလို့လို့ပူပူဗျာနော် supply တွေအကုန်လုံးနှီးပါပဲဖယ်ကွန်ဘက်က3ဝိုင်းနေပဲဆိုတော့ဒီ tower လေးတော့သူတို့လက်ဦးမှုရအောင်လို့ယူခဲ့လိုက်ပြီအလယ်လမ်း first tower လေးကိုပဲရမှာဗျာနော် jungle pressure ပေးရတယ်နောက်မှလည်းပြန်နေခဲ့တဲ့ဒီ tower ban နေချောင်ပဲတစ်ဖက်ကစီးသူ back ကိုပဲထပ်ပေးရလို့များပါတယ်ဗျာအဓိကတစ်ဖက်ကနည်းနည်းပွဲချင်ကြတာလေး grow one chest တွေဒီ benedict ရဲ့ final blow တွဲလုံးနေရတစ်ဖက်က back line နေမဟုတ်ဘဲနဲ့ jungle pressure အနေနဲ့ fredrin ကကောင်းကောင်းကြီးတောက်လျှောက်ဆိုလို့ဖိအားပေးလာခဲ့တဲ့အနေထားမျိုးဖြစ်လာပြီဆိုတော့အဓိကတော်တော်လေးဖိတယ်နော်ဒီပွဲကြတော့လေဖဲကွန်နေနဲ့အဲ့လိုမျိုးတက်မလားတာဝါပြီဆိုတော့လည်းဇတိုက်ဖိတဲ့ပုံစံမျိုးလေးကဂိမ်းစပီးမှာပြန်လဲပြီးတော့မြင်ရတာဆိုတော့ခုလိုက်တာ rapid တွေပါပြီးပထက်ပြီးတော့ဒိုက်ထားတဲ့ dash ကိုတော့မြင်နေရတယ်လဲလမ်းမှာတော့နောက်ထပ်ကျန်နေတဲ့ second လေးဒါယူပြီးွားပြီဆိုရင်တော့ကျွန်တော်တို့လောထွက်လာမှုနဲ့တူအဲ့လော်လေးယူမေဂါလေးပါလေးတော့ try လုပ်ရဒီလောက်တာနေရင်တော့ဖိရမှာပဲဗျ9000တောက်လျှောက်ဒီ continuous အနေနဲ့သူတို့သွားပြီးတခါတည်းပဲ snowball type တကူဦးတည်ရဖို့တော့ကြိုးစားလိုက်မယ်ဗျပြန်ဘက်ကိုအရင်ရောခွင်းပေးလို့မရအောင် reverse spider regan slam ပြန်ပေးရတော့ enter the gap တွေအော်မတီ bro backline control energy rushing to the way can aim you ပြန်ပေးရတယ်ဗျတော့ stand damage တော့မ remix တက်ချဖို့တော့မရတော့ဘူးဗျ flicker တက်ကုန်တဲ့နောက်မှလည်း roger mega pouch တွေထွတ်ထွတ် like ကုန်နေခဲ့အမ PA 7 double kick ဖြတ်ယူထားရတယ်ဗျကျန်နေခဲ့ထွတ်ထွတ် dash ကို like ကုန်ကျင်တဲ့ကိုစီ backline ပြန်ပေးရတယ်ဗျတော့ backline မှာ remix ထပ်ပြီးတော့ shake ပြန်ပေးရခဲ့နောက်မှတော့ yoyo auto rage မှာနည်းနည်းလေးတော့ twist သစီတွေးနေတယ်ဗျပြန်ပြီးတော့လွတ်သွားခဲ့ပါသေးတယ်ထွတ်ထွတ်တော့မှ purify ကယ်လို့နော်ကျွန်တော်အဲ့မှာ remix နေနဲ့ထပ်ပိုင်းပြနေတော့မယ်ထွတ်နောက်မှ n949 ညားမှာ dash lane နဲ့ဒူပဲ killing speed remix ရအောင်တော့ကောက်သွားသေးတယ်ဗျထွတ်ထွတ်နေနဲ့မသေးတော့ဘူးထင်ပေမဲ့လည်းပြန်လဲဝင်လိုက်နေတာတခုမှတော့အဲ့ဒါလေးကိုရအောင်ကောက်ပေးထားသေးတယ်ဗျနော် remix တကယ်မိုက်ပါတယ်သူက control သွားတဲ့ spell လေးတွေဆိုတော့ပြင်းလဲဒါလောအနေနဲ့စက္ကန့်20လောက်လူနေတော့တာဆိုတော့ဒီလော်လေးပဲစောင်းလိုက်တာတော့ပိုကောင်းမယ်ဗျခုနကလည်းအောက်လမ်းမှာရုတ်တရက်ဗတဲထချတာဗျအဓိကကျွန်တော် ram ရဲ့ backline control တွေကဒီဘက်မှာတော်တော်လေးတော့အလုပ်ဖြစ်နေရလို့ကျွန်တော်တို့ပြောရမယ်ပြောရမယ်ဒီက black shoe တွေရောတစ်ဖက်ကကျွန်တော်တို့ဒီ late button မှာထွတ်ထွတ်လောက်ကောင်ဒီ roger လောက်ကောင်လိုက်ပြီးတော့အဆုံးသတ်တဲ့အနေထားမျိုးတွေရော benedict လောက်ွက်တွေကဒီဘက်မှာအရင်များနေရမျိုးတွေ့ရမယ်ဗျဒါပေမဲ့backline အလိုမျိုး roger like ကုတ်တဲ့အချိန်မှာနည်းနည်း grow တို့ဘာလို့ ਆ ဆာအရန်ကြီးဟို damage တိတ်မထိဘူးဆိုတဲ့ခံစားချက်မျိုးတွေရနေဆိုတော့အဓိကကလည်းအဲ့လိုမျိုးထွထုတ်ခုန purify ပါညာရှိလို့တခါတည်းတမ်းမပြတ်သွားတာတမ်းမလားနောက်ကိုနည်းနည်းလေးပြန်ပြီးတော့စုတ်ခွာခွင့်ရလိုက်သေးတယ်ဒါမှမဟုတ်တပတ်ပြန်လဲလာရင်နေတော့တခုမှတော့ benedict line legend ရဲ့ hero key ကတော့ဘာဖြစ်ပြီးလိုက်ရသေးတယ်ဗောနဆိုထွထုတ်ရဲ့ impact play ကိုကျွန်တော်တို့ဒါတန်နဲတဲ့တော့နဲလာပြီပြန်မြင်ရဘူးอ่ะအဲ့မလဲတော့ဒီဘာလဲလာတော့လူကျင်နေဆိုပေမဲ့လည်းအဲ့လောက်ကြီးဒီခွင့်ရမပေးတဲ့နေတော့တခုမှစေးနေနေရဒီ rapper လောက်နဲ့သာချင်တတ်လိုက်ရပါတယ်ဘက်ဖလီတော့သူပြန်တော့ရလဲဆိုပေမဲ့နောက်ပိုင်းကတော့ကျွန်တော်တို့အရင်ရောသူတို့ကလည်းဘက်ဖကတော့အရေးမပါဘူးသူတို့လည်းပဲ power spike ဖြစ်နေခဲ့တဲ့အသင်းနဲ့ရှင်မယ်ဆိုလို့ရှိရင်တော့နောက်ရောက်ဆိုသူတို့ jungle resource တွေဆုံးရှုံးထားတဲ့အချက်တကူကတော့နှစ်သင်းကြားတဲ့ gap ကိုပို့ပြီးတော့ကြီးမားစေလို့ပြောရမယ်ပေါ့နော် first တော့ပဲဖြစ်နေသေးရဆိုပေမဲ့ network gap ဒီ tank in ဒီဘာလောက်တိရောရှိလာပြီဆိုတော့ Falcon eSport ဒီ loan နဲ့တူပဲ mega lane တလိန်လောက်တိရောအနည်းဆုံးသူတို့ရဖို့ကြိုးစားပါလိမ့်မယ်ဘိုးပါမနေ့ကတမနေ့ကို1000လောက်ကိုသွားနေတာပေါ့နော်ဆိုတော့ပြီးရင်လေဒါတော့မှပဲ jungle line နဲ့အဲ့လောက်မဖေးလို့ပြောလို့ရတယ်စေးရဲ့ jungle and tap ဗျာဒီကတော့အဲ့လိုမျိုးနောက်ဆုံး last pick ကမလာလုံးမဖြစ်ပါရင်ဒါတခုကနေပဲကောင်းကောင်းလေးတော့ကိုဒီဘွက်ခက်ခဲစေခဲ့တယ်လို့မြင်တယ်ပေါ့နော်ဆိုရင်မလဲကုလောတယ်လေလမ်းမခရီးပါတယ်ခဏဟိုးထားတယ်အပေါ်လမ်းလေလမ်းအောက်လမ်းသုံးလမ်းလုံးဘိုင်းတူကျော်ရီတက်မဲ့နေထားတခုတော့ fair ကို e-sport ဖန်တီးပါအောင်မယ်ဗျာနောက်မလဲ slash f9 roger like boss နဲ့ထွတ်ထွတ်ပြန်ပြီးပါလဲဆိုပြီးမသိတော့မရသေးဘူးဗျာရှင်းပါလဲအဲ့လိုမျိုးဒီ attribute position benny backlap kenis marine t brock တဲမီတော့ပြတ်သွားရတယ်ပဲ first lock မတိုက်ခင်မှာ first mega lane ရော fair ကို e-sport take down လုပ်တဲ့ consi ထပ်သုံးလာပြီလီလီယာ show ရေးပြန်ပေးထားခင်မှာသိမရသေးတဲ့ခိုက်တာတခုမှာထွတ်ထွတ်သူလဲ hand stand like about ground chat ဒီအမ8 in the game ထပ်ပြီးတော့မျောပါလာတယ်နောက်က wide chat ဒီအမထပ်ပေးတဲ့ remix
damage stand จ่ายไปแล้ว like about the auto rage มาทุบๆเปลี่ยนลงแค่เนี่ยตะบัก 5 mile fail ของ e-sport เจอเลยแกตะบัก crystal throne เตย้ายနေเนี่ยเป็น game number 3 มารอ 2-1 สุดแล้วยาละตะคูเนี่ยอู้ส่องตั้วแก่ไปเลยဖြစ်ပါတယ်อ้อ